ဘာဖြစ်လဲတခြားနေရာမှာတခြားနေရာမှာ Facebook မှာတော့တင်နေမတင်ဘူးမတင်ဘူးဒါသားနဲ့မမီရဲ့ secrets တကယ်လို့မမီတင်ခြင်းနဲ့ဆိုရင်တော့သားစီကနေပြီး approve တောင်းမယ် okay permission တောင်းမယ်မဟုတ်မဟုတ်မမီကဒါအထိမ်းမှ special memory for us မမီရဲ့ special memory အတွက် record လေးလုပ်ထားရုံပဲလीတဲ့ပြောပေးဟာ because မမီရဲ့လေလီကိုကျွေးရေးပြီးမမီကိုချစ်တယ်လို့ပြောရင်လည်းမမီရဲ့ချစ်တယ်လို့ပြောလို့ဒီမှာလည်းအလားချစ်တယ်อืมပြီးရုပ်ဝယ်ရေးတော့လည်းအော်ရလေလီယိုလီယိုဝချင်းနာကိုဝယ်ပြီးတော့လေလီယိုချေစုတင်နေပြင်မုတ်လူချင်းနာဆိုရင်လည်းမာယာလည်းဝယ်ပြီးရဲ့ပြင်လူကလီယိုလူချင်းနဲ့ရုပ်လည်းကိုဆိုရင်လည်းမာယာမာယာလီယိုဝယ်ရအောင်ချေစုတင်နေရအော်ချေစုတင်မမီကိုချစ်တာမျိုးပေါ့အဲ့လိုပေါ့ဒါ reason ပေါ့ဟာလာမမီကိုဘာကြောင့်ချစ်လဲဆိုတခြား reason တွေ anyreason do you have ရှိသေးလားတခြား reason ရှိတယ်ဘာတွေရှိလဲပြောပြဘာသာမိုင်းကိုချစ်လို့လဲလီဝအမိုင်းပြီးတော့လိုင်ပါလီဝချစ်တယ်ဟုတ်လောပြီးမိုင်းကိုတရားချစ်တာမိုင်းရလီကိုဝိဝေလို့လဲလီကိုကျေးဇူးတင်မိုင်းပြီးမိုင်းကိုတရားချစ်ဆုံးမှာတည်တာဟာလာဖေဖေကိုလဲချစ်ရမယ်နော်